လက်နက်ကြီးကြီးထိမှန်လို့တေးပြီးထင်ခဲ့တဲ့ခရင်းငယ်တူရှဲယုံရောက်တဲ့အခါမှာအခြေမိအသက်ပြန်ကယ်နိုင်ခဲ့ပြီးအခုချိန်မှာစိုးရိမ်စရာမရှိတော့ဘူးလို့ချင်းပြီနယ်အစိုးရအဖွဲ့စီပင်သာယာရေးဝင်ကြီးဦးစိုးထက်ကဒီဝီပီကိုပြောဆို ware ချင်းပြီနယ်ပလောဝအမျိုးအနီးမှာတိုက်ပွဲတွေနှင်းစင်ချက်နေပါဖြစ်နေပြီးမြို့ဝင်နားကိုအေဘယ်လာ23နှစ်ကလက်နက်ကြီးကြီးကြာရောက်ခဲ့ပြီးကန်နားမှာရှိနေတဲ့တုံးတန်းចောင်းသားအွယ်ခလေးကိုထိမှန်ခဲ့တာဖြစ်ပါတယ်အေဘယ်လာ22နှစ်ကလည်းတမတော်နယ်အေအေအဖွဲ့လို့တိုက်ပွဲဖြစ်ခဲ့ပြီး ညမမှာရှိတဲ့မြမစီပေါ်ရေးပံအင်အားဝင်းတဲ့ကိုလက်နဲ့ကြည်ကြီကြားကလေးခလင်းနှစ်ဦးပါဝင်သုံးဦးတည်ဆုံးသွားခဲ့ပြီးဒဏ်ရာရတဲ့သူတွေလည်းရှိခဲ့ပါတယ်။ဒဏ်ရာရခဲ့တဲ့သူနှစ်ယောက်ကိုအရေးပေါ်ခွဲစိတ်ကုသဖို့လိုအပ်နေတဲ့အတွက်ကြောင့်အေဘယ်လာ24ရက်နေ့ကဆမီမျိုးကိုပို့ဆောင်ဖို့လှုပ်ဆောင်ခဲ့ပြီးပေမဲ့ပလောဝအမျိုးအထက်ကတရားထိတ်မှာတိုက်ပွဲဖြစ်နေတဲ့အတွက်ကြောင့်အခုချိန်ထိပို့ဆောင်လို့မရသေးဘူးလို့ချင်းမြနယ်စိုးရောက်ဖွဲ့စစ်ဝင်းတာယာရုပ်ဝင်ကြီးဦးစူးထက်ကပြောဆိုပါတယ်။ ချင်းမင်းရဲ့ပလောဝမြို့မှာဖြစ်နေတဲ့တိုက်ပွဲတွေအတွေ့အရတာ34နှစ်အောင်တည်ဆုံးခဲ့ပြီးလူ300ကျော်တောင်ရရှိခဲ့ပါတယ်ပလောဝမြို့မှာစပေးရှောင်းအင်တော်စု946ခုလူဦးရေ3212ဦးရှိပြီးဆမီးမြို့မှာတော့စပေးရှောင်းအင်တော်စု658ခုလူဦးရေ2230ဦးရရှိနေပါတယ်ခမ